အမျိုးသားစည်းရုံး KNU တမဟာနဲ့တောင်ကိုခရိုင်ရဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုနောက်ဆက်ဟန်တာမှုတွေကိုရပ်တန့်ဖို့ KNU တမဟာနဲ့ကစစ်ကောင်စီတပ်ကိုတတိပေးပြောဆိုလိုက်ပါတယ်။စိုးပွေးကတင်ဆက်ပေးထားပါတယ်။ဇွန်လ2ရက်နေ့မှာထုတ်ပြန်ထားတဲ့ KNU တမဟာနဲ့တောင်ကိုခရိုင်ရဲ့6လပတ်တက်မှုများစီဝေထုတ်ပြန်ချက်ထဲမှာ KNU တမဟာနဲ့ကစစ်ကောင်စီတပ်ကိုတတိပေးပြောဆိုလိုက်တာဖြစ်ပါတယ်။ရတဲ့လုံကြရဲ့အုပ်ချုပ်ရေးလုံငါတွေဟိုလူငယ်ရေးလုံငါတွေနိုင်ငံရေးစီလုံငါတွေလည်းဟိုသူတို့ကကျွန်တော်ညအတဲအဟာတာမဲလုံနေကြတော့သူကကျွန်တော်တို့ကလည်းမခံနိုင်တဲ့ဒီအမခံနိုင်တဲ့ကြောက်ကြောက်ကြောက်ကျွန်တော်တို့ထွက်ပြေးဖြစ်တယ်လေခင်ယူတက်မာနေတက်မှုတွေရဲ့6လပတ်အစီအွေထုတ်ပြန်ချက်ထဲမှာဆိုရင်မိမိတို့တောင်ကူခရိုင်တက်မာနေနယ်မြေအတွင်းရှိနေနေပြီးတဲ့ခင်ယူရဲ့အုပ်ချုပ်ရေးဆိုင်ရာလုပ်ငန်းတွေနဲ့ဌာနဆိုင်ရာလုပ်ငန်းတွေပညာရေးကျန်းမာရေးတဘာဝပတ်ဝန်းကျင်နဲ့တန်ရန်ဇာတထင်းသိမ်းကာကွယ်ရေးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးခြင်းတရားစီရင်ရေးတစ်တွန်းနဲ့လဲယာကိစ္စရပ်တွေအခွန်အော်နဲ့ဗန်နာရေးဆိုင်ရာကိစ္စရပ်တွေကိုစစ်ကောင်စီကဝင်ရောက်ဆက်ဖက်နှောက်ယှက်တာမျိုးတွေမလုပ်ဖို့ထက်သွင်းထားပါတယ်။ဥပမာကိုပြောရမယ်ဆိုရင်ကျွန်တော်တို့ကြည်ရွာကျွန်တော်တို့ကြည်ကျစားကျွန်တော်တို့ကြည်ကြောက်ဖွင့်မယ်ပြည်ကျောင်းတို့ကကြာရည်ရကြကကကလူမျိုးဖြစ်တဲ့တဲ့စီစာစီရအတားရမယ်ပြောတတ်ရမယ်ပြည်ကျောင်းတို့နေတဲ့နိုင်ငံကြီးမြန်မာပမာစကားပြောတာများရဲ့မြန်မာစာကိုလည်းတားရမယ်ပြောလည်းအခုခေတ်မှာလည်းနိုင်ငံတကာရဲ့ဆက်စပ်မှုပေါ်မှာရှိတဲ့ပေါ်မှာအင်္ဂလိပ်စာလည်းတားရမယ်ကျွန်တော်ကြည့်ပါကြဒါရဲသူ့ဘက်ကဘာကြောင့်ကက်ကွက်စရာကြောင့်မရှိဘာကြောင့်ကျောင်းတို့ဒါကြီးကိုကက်ကွက်နေတယ်လဲပြည်ကျောင်းတို့ဒီဆောင်နဲ့ကကြီးကျောင်းတွေဘာကြောင့်ကကွေရတယ်ဆိုတော့ကျွန်တော်တို့ဒီကမှာအချွေးချမှတ်တဲ့ပုံမှန်လေကျွန်တော်တို့ကြောက်အလုပ်ဖြစ်ရပါဘောအလုပ်ဖြစ်ရပါဘောအခုကကြောက်တော့ဒီဆောင်နဲ့ကြောက်ကိုသူတို့ကအမြဲအဟာတာညီမျိုးတွေလွတ်လာတဲ့ပုံမှန်ကျွန်တော်တို့ထွက်ပြေးကြည့်ဖြစ်တယ်ဒါအပြင်စစ်ကောင်စီတပ်ကဒေသခံပြည်သူတွေရဲ့သွာလာလှုပ်ရှားမှုတွေကိုတားဆီးပိတ်ပင်တာစစ်ဆင်မှုတွေတင်းကျပ်စွာလှုပ်ဆောင်လာတဲ့အတွက်ဒေသခံတွေကစာဝတ်နေရေးအတွက်ရှာဖွေစားတောက်ဖို့အခက်အခဲတွေဖြစ်နေတယ်လို့ KNU တက်မာနေတက်မာမှုကပြောပါရယ် KNU တက်မာနေရဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုဝင်ရောက်ဆွတ်ဖက်နှောက်ယှက်နေတဲ့စကခ20တက်မှုဘုံမှုချုပ်ကုကုလွေအနေနဲ့ KNU ရဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုဝင်ရောက်ဆွတ်ဖက်နေတာတွေရပ်တန့်ဖို့အထူးတတိပေးထားပါရယ်နှောက်ယှက်ဟတ်တာမှုတွေကိုမရပ်တန့်ရင်နောက်ပိုင်းမှာဖြစ်ပေါ်လာမယ့်အကျိုးဆက်တွေကို KNU တက်မာနေအနေနဲ့တာဝန်ယူမှာမဟုတ်ဘူးလို့ဆိုပါရယ်ခင်ဗျာ